တနင်္လာနေ့တိုင်းနေသားကြီးတဝဲခရိုင်တဲ့ချောင်မြို့နယ်တွင်23လေးကျင်းမြောင်မြမရိုးရရင်ကျေးမှုအခြေခံပညာရှင်အစိုးအကအရေးအတူပြိုင်ပွဲတိုင်းနေသားကြီးအစ်စ်တွင်ဆူရရှိပြီးပြည်တော်စုအစဉ်ဝင်ရောက်ရှင်ပြိုင်မြို့သူများအားခုပ်ပြုဝဲခန်းနာကိုအော်နိုဗာလာရှင်ရဲ့နန်းနက်စင်တာရေးချင်းကတဲ့ချောင်မြို့နယ်မြမရက်ွက်ရှိမြို့တော်ခမ်းမနိုင်ကျင်းပခဲ့ပါတယ်ဆိုပါခန်းနာတို့တဲ့ချောင်မြို့နယ
ဒီနေ့ကျွန်တော်တို့ရဲ့ပြည်ညာရေးမှူးဥက္ကမောင်စိုးနဲ့ဆရာဆရာမများသာသာအကြောင်းသူများနဲ့ရမရဖာများတက်ရောက်ကစောပါခန္ဓာအားဖွင့်လှစ်ခဲ့ကြောင်းသိရှိရပါတယ်။ အခမ်းအနားတွင်တက်ဆောင်မျိုးနဲ့စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးမိုးထွေးဦးကယခုအချိန်ခါတွင်မိမိတို့နိုင်ငံမိမိတို့လူမျိုးမိမိတို့အမျိုးသားယဉ်ကျေးမှုကိုသိခံနေတံပိုးကိုလေးထားမြင်လို့ပြီးကမ္ဘာတည်သေးရွှေရှိအောင်၂၀ကံတက်ဆောင်သွားနိုင်ရေးရွယ်ချက်ဖြင့်၂၄ဇေမြောင်အစိုးအကရေးတီးပြိုင်ပွဲကြီးကိုအောင်မြင်စွာကျင်းပနိုင်ရန်အတွက်တည်ဆင်ဆောင်ရွက်လျက်ရှိကြောင်းအမျိုးသားယဉ်
ရိုးရာရင်ကျေးမှုများကိုမြန်မာတို့များအတွက်ဝမ်းမြောက်ကိုယူဖွဲ့ပင်ဖြစ်ကြောင်း 2024年4月6日မြို့မယိုးရာရင်ကျေးမှုအစိုးအကအရေးအတူပြိုင်ပွဲကိုဦးရီချက်လေးရချမှတ်ပြီးအမင်းစွာကျပပြုလို့တွားမိဖြစ်ကြောင်း 丹尼大吉古沙比约切开亚章表家开完了。三来月，你三来节庙，你妈有亚人节目。丹尼大吉一生，一生一个一夜一天变完了。阿青看变伢子，阿爹是哪个神马吉达呢？看我干拉婆阿叔变完了。爸妈苏亚西来到，毛皮手乌巴，啥亚人面里的亲，新年伢子的亲，过年出家门的亲呢？水晶有的亲罗片，地手飘片亲。 丹尼大吉一生，阿爹的生辰啊，马吉拉阿叔变乖乖，爸妈苏亚西开刀，黄山为那吹个，半日等等的亲呢，也黑马的亲片，对手飘片亲。丹尼大吉一生，阿爹的生辰啊，天后卡拉波阿叔变乖乖，爸妈苏亚西开刀，马猪猪为里个，罗大爷的亲呢，生娃的本地的亲都片，对手飘片亲。平安一生，阿叔阿哥阿爷一直变乖乖。 ချေခံပညာအစဉ်အသက်59နှစ်ခေဟောက်ကာလပေါ်အဆိုပြိုင်ပွဲတွင်ပါဝင်ရှင်ပြိုင်ခဲ့သောမအေပုယတီကမောင်ကြီးနိဗ္ဗာန်စွာပခြင်းဖြင့်တိဆိုဖျော်ဖြေခြင်းခေအိုင်အစဉ်အသက်59နှစ်အကပြိုင်ပွဲတွင်ပါဝင်ရှင်ပြိုင်ခဲ့သောမတင်ပြီးဆိုကကပြဖျော်ဖြေကခန္ဓာတို့တက်ရောက်လာသောတာဝန်ရှိသူများနှင့်အပရိသတ်များကကြည့်ရှုအားပေးခဲ့ကြောင်းသိရှိရပါသည်။ ထို့နောက်တဲ့ချောင်းမျိုးနယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများကနှစ်ဆက်လေးကြိမ်မြောက်မြမရိုးရာရင်ကျေးမှုအခြေခံပညာအစဉ်အစိုးအကအရေးအတီးတိုင်းဒေသကြီးအစဉ်ပြိုင်ပွဲတွင်ဆွေးရရှိရန်စီမံဆောင်ရွက်နိုင်သည့်ပညာရေးဌာနအားဂိုးပြုအလံငယ်ချင်းမြင့်ခြင်းနှင့်ဘိုးအစ်စ်တွင်ရှင်ပြိုင်မြို့သူများအားဂိုးပြုဆွေငယ်များချင်းမြင့်ခြင်းပါဝင်ဖြောဖြေးပေးသည့်သူများအားဂိ
Pejang Pishia Bare. Idarengo, that's how you name Bianjayan, Pizza Sayu Uzitanama, a goody petachin Pibare.